arahato sama sambuddhata namo tassa bhagavato arahato sama sambuddhata namo tassa bhagavato arahato sama sambuddhata tini tandara lo 2565 ku ne Kosa degli tong tong yang, si se tong tong ne. Dipore la video, se tong ye. Krenet na tong ne se ne kun ne. Februari na, alamain dini ne se si. Alamain dini kong ne. Tani na di. Yakone တရားလိုအထောက်ကြတဲ့ပုဂ္ဂိုလ်များအလုံးစုဒီနေ့ညဦးဇင်းတို့ဗာမြားပြောကြခြင်းလဲဆိုရင်ဓမ္မပဒပါဠိဝတ်မှာပြန်ရှင်ဟောတာတဲ့ကာရဏဘတ် 第一天我把那这个理由记住了，各个股东都不把嘛，各个路线啦，路线嘛啦，对路线啦，都没路线嘛啦，对了，我那么说你都不知道其他的，谁也接近嘛的嘛，路线谁也现在可以嘛的嘛，路线嘛啦。 都谁也接近，谁个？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 谁个
တို့ကောင်းဥစ္စာကိုလည်းပြန်နေတိုင်းနာပါဗျာဒီအလေးကိုဘုရားရှင်ဟောတာတဲ့ဓမ္မကရကာရလေးနဲ့အတူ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 ဟောကြတာကြာနာထောင်ကြအောင်နော်ကာရနံပါတ်66စရံတိပါတုပိတံအမိတ္တိနေဝအတ္တံကရုဏာပပကံကံမယံဟောတိကတုကဖလံတွေ့လားတွေ့စရံတိပါလာဒုံမေတံအမိတ္တိနေဝအတ္တံကရုဏာပပကံကံမယံဟောတိကတုကဖလံယံကံမအခြင်းမကောင်းမှုကံဒီယံဟောတိကတုကဖလံနောက်ဆုံးပိုက်ကယံတွေ့လားယံအခြင်းမကောင်းမှုကံတိယံကံမအခြင်းမကောင်းမှုကံတိကတုကပ္ပလံထက်စွာသောအကျိုးရှိသည်ဝါခဆက်ပြင်းရှာသောအကျိုးရှိသည်ဟောတိဖြစ်၏တံကံတံပပကံကံမထုံမကောင်းမှုကံကိုကရဏတပြုကုန်လျက်ထက်စွာသောအကျိုးရှိတဲ့အကျိုးပေးထက်တဲ့ခန်းဆက်ပြင်းရှာတဲ့အကျိုးတွေကိုပြီးစေတယ်မကောင်းမှုတောင်ပြုတယ်တဲ့ဘသူတရားပြုလဲဆိုရင်စရဏတိပါလာဒုံပိတံအစမှာပါလာမိုင်မဲတွေဝေကုန်သောသူတို့သည်ဒုံပိတံပညာမရှိကုန်သောပါလာမမဲတွေကုန်သောသူတို့သည်အတ္တနာမိမိပြီးမိမိရဲ့အမိတ္တိနေဝယံသူဖြစ်၍ဖြစ်တကယ်သူစရဏိလက်လေကြကုန်၏လက်ပတ်သွားလာကြကုန်၏အတိဗျာခန်းဆက်ပြင်းရှာတဲ့မကောင်းတဲ့အကုသိုလ်ကံကိုပြုတယ်တဲ့အဲ့လိုပြုတဲ့သူဟာအတိပညာမရှိတဲ့သူတွေပြုတယ်မိုင်မဲဒီဝီတဲ့သူတွေပြုတယ်ပြုပြီးတော့အမိတ္တိနေဝအတ္တနာမိမိရမိမိရဲ့ရံသူကြီးဖြစ်ပြီးတော့စရံတိကျင့်လဲတယ်တော်ကြောင်းစရာကောင်းတကယ်ဆိုရင်ကိုယ်ကကိုယ့်ရဲ့မိတ်ဆွေဖြစ်ရမှာကိုမိသားစုကလည်းကိုယ့်ရဲ့မိတ်ဆွေဖြစ်ရမှာကိုပြုတဲ့ကံကလည်းကိုယ့်ရဲ့မိတ်ဆွေဖြစ်ရမှာအခုတော့ကိုပြုတဲ့ကံကကိုယ့်ရဲ့ရံသူကြီးဖြစ်ပြီးတော့
ကိုဟာကိုယ့်ရဲ့မိစေမဟုတ်မယ်နဲ့ကိုဟာကိုယ့်ရဲ့ယံမှုဖြစ်ပြီးတော့စရဏိဝါဒံကလာတော့ရှောင်ပြင်းနေတဲ့အကျိုးပေးတယ်။ကိုဟာကိုယ့်ရဲ့မိစေဖြစ်တယ်ကိုဟာကိုယ့်ရဲ့ယံမှုဖြစ်စေ။ဘယ်သူမှမဆိုကိုဟာကိုယ့်ရဲ့မိစေဖြစ်ချင်တာမိစေဖြစ်ခြင်းပြီးတော့ကိုမူယာတွေ့ကြရလောက်တယ်လို့မူယာတွေ့ကြရပြောတယ်စိတ်မူယာတွေ့ကြရကြည်စီမိတယ်ဆိုလို့ရှိရင်ကိုဟာကိုယ့
ဒုမီတာအမိတေနေဝအဒနာကရုဏံဘာဘဂဂမယဟောတိကတုကပ္ပလံဘေကဝေပရိသနေဝချက်တာချက်တမီတော်ယံကမ္မအခြင်းမကောင်းမှုကံတိကတုကပ္ပလံသစ္စာသောအကျိုးရှိသည်ဝါခါစံပြေချာသောအကျိုးရှိသည်ဟောတိဖြစ်ပါ၏တံဘဘဂံကမ္မတို့မကောင်းမှုကံကိုကရုဏံပြုကုန်လျက် ဒုံမီတံပညာမရှိကုန်သောဘာလာမိုင်းမဲ့တွေ့ကုန်သောသူတို့သည်အတ္တနာမိမိသည်မိမိရဲ့အာမေတ္တေနေဝယံဖြစ်၍ဖြစ်တကယ်သောစရတိရင်လေကုန်ဤဝါနှင့်လေသွာလာကုန်၏တိတယကာလနိသောပြောဟောပြပဝါနော စရတိဘာလာဒုံမေတာဒီအိမန္တမတေတနာစရတိဘာလာဒုံမေတာစာကျင်တော်တရားကာနာတေတနာတော်ကိုတတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီစေတဝန်ဒီစရောအကြောင်းတော်၌ဝိဟရတော်တရေသုံးတော်မူလျက်ဒီတကတော့စေတဝန်ဒီမဟုတ်တော့ပါဇက်ကတော်တော်များများစေတဝန်ဒီပဲညဒီတကဘုရားရှင်ဟောတာဝေလူဝတိဝေလူဝံကြောင်းပါဠိတော်အတိုင်းတကရာမှာရှိတဲ့အတိုင်းပြန်စီရမယ်ဆိုရင်တော့ စရတိဘာလာဒုံမေတာတိအိမန္တမတေတနာတထဝေလူဝတိဝိရတောသုဗ္ဗဗုဒ္ဓိကုဋ္ဌံအာရဘကတိတိစရတိဘာလာဒုံမေတာစာရသောတရားကားတေတနာတော်ကိုတတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဝေလောဟောနေဝေလောဟောကြောင့်တော်၌ဝေရတောတရင်တော်နေတိုင်းတော်မူစဉ်သုဗ္ဗဗုဒ္ဓိကုဋ္ဌံသုဗ္ဗဗုဒ္ဓဂုဏကအာရဘအကြောင်းပြုကတိတိဟောတော်မူ၏ တိတယကာလဘုသူအကြောင်းပြုပြီးဟောတာလဲဆိုရင်သုဗ္ဗဗုဒ္ဓနာမယသုဗ္ဗဗုဒ္ဓကုဋ္ဌိဆိုတာလူနည်းတယ်သုဗ္ဗဗုဒ္ဓဆိုရင်လူလူကြီးကိုအကြောင်းပြုပြီးဟောတာတဲ့သူဘုရားရှင်ရဲ့သာသနာမှာသူ့ဖွဲ့တယ်ကြားဟုတ်တာဟုတ်သုဗ္ဗဗုဒ္ဓသုဗ္ဗဗုဒ္ဓလူလူကြီးဆိုတာသူကိုတယောက်ကိုပြောတယ်သုဗ္ဗဗုဒ္ဓတရားသုဗ္ဗဗုဒ္ဓဆိုတာသူအကြောင်းပြုတယ်လေကြားဘူးလားဘုရားနဲ
ရတော်ရရားရဲ့ရတော်ရရားရဲ့အဖေလေးဆွေရစရာလည်းတော်တယ်ရတော်ရရားရဲ့အဖေဒီဘက်ကအဖေလေးရတော်ပြရရောက်ပါငေးတော့တော့တော့သုဘဗုဒ္ဓတို့ဒီဝရတို့သုဘဗုဒ္ဓဝေးတာသားတယောက်သမီးတယောက်သုဘဗုဒ္ဓရဲ့မေတ္တမာယာရဲ့ဝိရောဓကုလမီယာမောင်နှမအရင်တို့ဘုရားရှင်အဖေဖြစ်တဲ့သောရဏမီးကြီးကမေတ္တမာယာဘုမီဘုရားကြီးဖြစ်ကောက်ယူတယ်တော့ကောက်တယ်ဝိရောဓကုလမီယာဘီဘုရားငယ်ဖြစ်တော့ကောက်တယ်မေတ္တမာယာဝိရောဓကုလမီယာနဲ့ဆိုတော့တို့ဘုရားလုံးတော့ဘုရားသိတ္တမေတ္တာပွင့်တယ်ပြိရောဂောရမီယပြုပွေးလဲဆိုတော့နန္ဒမင်းသားနဲ့သံဗရဉာဏ်ပွေးရူပနာနာခေါ်တယ်တုဘဗုဒ္ဓတုဘဗုဒ္ဓရဲ့ပြုပွေးတယ်ဆိုတော့ဒီဝရဏနဲ့ရသော်ရရားပွေးဒီဝရဏနဲ့ရသော်ရရားဘုံနှမကြီးတာဂဝိမျိုးတွေဆိုတော့ကိုယ့်ရဲ့အမျိုးတစ်ပါးတခြားသူမရောက်အောင်ဆိုပြီးတော့အမျိုးချင်းချင်းပြန်ပြီးတော့အမျိုးဆောင်းလျှောက်တဲ့အပြင်နဲ့ဆိုပြီးတော့အမျိုးချင်းချင်းပြန်ပြီးတော့ပြေးစားကြတယ်ဒီဝရကသူ့ရဲ့နှမဖြစ်တဲ့ရတ္တရယရတ္တရယငင်နာမယဗဋ္ဌကင်္စနာဗဋ္ဌကင်္စနာရွှေအစင်းလိုဝါဝင်းပြီးတော့အလွန်ချုံးမောလာပါတဲ့သူ့မလို့ဗဋ္ဌကင်္စနာလို့ပြီးရတ္တရယဆိုတာနောက်မှာအချွေယံတွေတို့မှာပေါ်လို့ရတ္တရယလို့ရတ္တရယဆိုတာအချွေယံပေါ်တဲ့သူတို့အဓိပ္ပာယ်သူ့ရဲ့ငင်နာမယဗဋ္ဌကင်္စနာလာလိတာတုတ်တန်တဲ့ပြီးတော့တစ်ခါကပြောဖို့အဲ့ဒီလာလိတာတုတ်တောဘဗုဒ္ဓ
ကမွေးတာစေတောတရားနဲ့တိဗရဏသုရဏမိယမွေးတာသုရဏမိယသုရဏဟိုမေရောပါယနဲ့မွေးတာဒုဖရအောင်ပေါ့တိတ္တတော်သုရဏမိယမိရုဒ္ဓကောမိယမွေးတာအန္တမင်းသားရဲ့အန္တမင်းသားနဲ့ကြီးတော့အန္တနာတူတူကြီးတော့အန္တနာသောရဏမိကြီးရဲ့ဒီတွေရှိတယ်သောတောရဏလိုတကောတနာလိုဒောတောရဏလိုပါဠိတန်လိုမိတာလိုအဲ့ဒီသောတောရဏမိကြီးရဲ့ရဲ့သားကြီးတော့အန္တနာဘုရားရှင်နဲ့ဆိုရင်ကြီးကိုဝင်ခွဲပေါ့ကြီးတော့အန္တနာနန္ဒမင်းသားဆိုတာတတ်တယ်ဟုတ်ပြီခါရကပြောပါတယ်ဘုရားမင်္ဂလာဆောင်မှာမင်္ဂလာဆုံးခြင်းဘုရားပြန်ပြီးတော့အဘိဓိယဤစဉ်သုံးပြန်လာရဲ့မင်္ဂလာဆောင်းနာရင်တော့အမှန်နန်းအပ်တဲ့ပွဲစသည်လောက်တာမင်္ဂလာလေးတို့များတဲ့အဲ့မင်္ဂလာလုပ်တဲ့ပွဲဘုရားပြန်ဘုရားအကြွလာပြီတော့သူကြီးနန္ဒမင်းသားကိုခေါ်ချပါတယ်တပည့်ကြီးပြေးပြီးတော့နန္ဒမင်းသားကလန့်ကလန့်နဲ့ပါသွားနန္ဒမင်းသားကြောင်းလိုက်မလားဆိုတာရပါတယ်ဘုရားဆိုပါချဘုရားရှင်အနာရှိတာရှင်များဘာလိုလဲဘုရားဘာလိုလဲဘုရားဆရာဘုရားရှင်သူ့တပည့်ကြီးပြေးတယ်အော်အောက်ရောက်ရင်တော့စွန့်စားပြီးတော့နန်းတော်ရဲ့အောက်ရောက်ရင်တော့တပည့်ကြီးပြန်တောင်းပါပဲဆင်။ဘုရားရှင်တပည့်ကြီးပြောရင်ကြီးတော့ရှင်မြတ်ဘာလို့လဲပြန်ရောဒီတပည့်ကြီးယူထားတာ။ဘုရားရှင်ကပြန်ကြွတော့မယ်ဆိုပြန်ကြွတော့သူ့မှာတပည့်ကြီးထမ်းတယ်။အော်နန်းတော်အောက်ရောက်ရင်တော့အိမ်အောက်ရောက်ရင်တော့တပည့်ပြန်ယူမှာပဲပေါ့။ဘုရားရှင်လက်တော်နေတော့။အော်ခလန်းလန်းကြရင်တော့တပည့်ကလေးပြန်ယူမှာပဲပေါ့။ရရှင်နမင်းသားကြောက်လိုက်ပါစားရပါတယ်ခင်ဗျာခင်ဗျာမင်္ဂလာဆောင်နေတယ်ဥပမာသရပရကလေးကြီးကတေချာသပင်ပြားထုံးပြီးတော့ပြင်းစင်ပြီးတော့မင်းသမီးကတက်ထပ်ဖို့ပြင်းစင်နေတော့ဥပမာအနာရှိတဲ့ချွေရံကြီးကမင်းသမီးတဲ့ဥပမာနန္ဒမင်းသားကိုတရုတ်သားလောင်းဘုရားသူ့ကြီးကိုခေါ်ချပါဘူးကြီးတဲ့ဆာအစ်တနောက်ကသပင်ပြူဘရင်နဲ့နောက်ကနေလိုက်လှမ်းပြီးတော့မောင်တော်ကြီးဆိုတာဟုတ်တယ်ချက်လေးတပည့်ကလေးထမ်းထမ်းမြန်မြန်ပြန်လာခဲ့ပါတော့တဲ့တက်တာလေးလုပ်ပြတချို့ဓမ္မယုံတွေတချို့ဘုရားတွေမှာအိပ်ပုံကြီးဆဲဆဲတဏ္ဍာမင်းသားတပည့်ကလေးထမ်းထမ်းဟိုတယောက်ကအမျိုးသမီးဖြစ်တဲ့တဏ္ဍာကလေးကတက်တာလေးလမ်းလုပ်ပြီးတော့မောင်တော်ကြီးမြန်မြန်ပြန်လာခဲ့ပါတော့ဟုတ်တယ်ချက်လေးပြီးတာရအဲ့နောက်ဆုံးကြည့်ခြင်းနောက်မကြည့်ရတော့ဘူးနောက်လည်းအချစ်တစ်ချက်ဆိုတာယုံတွေညဉ့်မြန်ဝင်ရှိကိုချေဆိုနောက်လည်းကြည့်နေကြဆိုတာရောပဲနောက်သူဘာမှလှုပ်ရှားလို့ဘုရားအကြောင်းခေါ်ချမင်းကြောင်းလိုက်မလားဆိုတာလည်းမင်းဘုရားရပါတယ်ပါချဘုရားတို့မြေကလာကြောင်းနေကတ်လိုက်ကြောင်းရတော့ညီတော်နန္ဒမင်းဖုန်းကြီးစီမလားဘုရားဆိုတော့မကြီးရပါရပါဘုရားတို့မြေကလာကြောင်းတန်လေးအဖုန်းကြီးစီပြီလေညကြတော့ဘယ်တရားအထုတ်လို့မရဘူးပရိလဲစိတ်လို့မရဘူးမြန်မြန်ပြန်လာခဲ့ပါမြန်မြန်ပြန်လာခဲ့ပါပဲဆိုရင်တပါတော့အဲ့ဒါအဲ့ဒီနန္ဒမင်းသားမိရတော်ကတို့ဝေးတာအဲ့ဒီနန္ဒမင်းသားကိုညီတော်နန္ဒမင်းတူတူဒီမှာသုဘဗုဒ္ဓဒီမှာရှိတဲ့သုဘဗုဒ္ဓလူလူကြီးဘုရားရှင်ရဲ့ပါတော်ရောက်ခမရောက်ကတိနော်ရတရရဲ့အပြစ်ဆိုရတရရဲ့ဘုရားလောင်းနေရဇနီးမောင်မင်းကျင်းရဆိုတော့အကွင်းအော်အကြောင်းမဆောင်ဝဲမိတာဘုရားတော်ရဲ့ကျင်းရတော့ဆောင်ဝဲမကြည့်တတ်ဆောင်ဝဲကြည့်ပြီးတော့မှဘုရားလောင်းရဲ့ကျင်းရတော့မသိဘူးလားရတော်ရရလေးအဲ့ကျင်းရတော့မင်းဘုဖဲနဲ့ဘုရားတော်ဘုရားရဲ့မိမပဲဘုရားမိမဆိုမိမလို့ပြီးတာမိတယ်ကျင်းရတော်လေးပါလေလာပြီးတော့ဘယ်လိုလုပ်လာသိဘူးပြောရတယ်ဟုတ်တော့ဘုရားမိမဆိုမိမလို့ပြောတာမဟုတ်ဘူးနဲ့ဘုရားကျင်ရတော့ဘလို့လို့လာသိသိမနေတဲ့ကလေးဆိုတော့အသုံးလုံးလို့မသိတာဘုရားလောင်းရဲ့ကျင်ရတော့ဆိုတော့သူမသိဘူးဘုရားမိမဆိုမိမပြောတာမဟုတ်ဘူးလေကျင်ရတော့ဆိုတော့သူများဘလို့လာသိအဲ့ဒီရတ္တရာရဲ့ဒီဗရတ်တို့ရဲ့အဖြစ်ဖြစ်တဲ့သုဘဗုဒ္ဓကသူကလည်းဘယင်ပဲသူလည်းမြင်မြူပြီးတော့တည်သွားမြေမြူပြီးမြေမြူခံသူသားဒီဝရလည်းမြေမြူတာဒါပေမဲ့ဒီဝရတော့ဣသေကဗုဒ္ဓဖြစ်တာနောက်ပိုင်းကျရင်အထိတ်တရဆိုတာဣသေကဗုဒ္ဓဖြစ်တာအခုသုဘဗုဒ္ဓကုဋ္ဌိဆိုတာလူလူကြီးဒီသုဘဗုဒ္ဓဗမာနေတာလည်းဆိုင်
ရာဇဂျုံမာနေတာဒါကြောင့်စာထဲမှာစရဏိပါလဒုံမေတံဤမံဓမ္မတေတရံစရဏိပါလဒုံမေတံစောင့်ကြည့်တဲ့တရားကားနာတေတရာတော်ကိုတတ္တံမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်ရာဇဂိရာဇဂျုံပြည်၌ဝေလုံးဤဝေလုံးအကြောင်းတော်၌ဝိဟရတော်တရင်တော်နေတိုင်းတော်မူစဉ်သုဗ္ဗဗုဒ္ဓိကုဋ္ဌိသုဗ္ဗဗုဒ္ဓဆိုတဲ့လူလူကွန်အာရဘအကြောင်းပြုကတိသည်ဟောတော်မူ၏သုဗ္ဗဗုဒ္ဓရဲ့ဝတ္ထုနဲ့ပတ်သက်လို့ဥဒ္ဒံပါဠိတော်မှာလည်းပါတယ်တဲ့သုဗ္ဗဗုဒ္ဓဆိုတဲ့လူလူတယောက်ရှိတယ်သူကတနေ့တော့အခါမှာအစာအာဟာရရသိပြီးတော့လူလူကြီးဆိုတော့ခန္ဓာကိုယ်ကလည်းလူနေတယ်အဝတ်စားတွေကလည်းပြည့်ပြည့်စုံစုံမရှိဘူးစားတော့ကလည်းမရှိတော့လိုက်ပြီးတော့တောင်းစားလဲ့လဲပြီးတော့ဟိုမှာလိုက်တောင်းစားဒီမှာလိုက်တောင်းစားနဲ့ပြိတ္တလေးပဲရှိတဲ့နေရာလိုက်လိုက်ပြီးတော့ဒီတောင်းစားလေသုဘဘုရားလူလာတနေ့တော့မြတ်စွာဘုရားတရားဟောတာဒီမို့လို့လူပြိတ္တများစွာစူယုံပြီးတော့နေတာအဲ့တော့သုဘဘုရားလူလူရဲ့ဒီနေထောင်းကိုမြင်တော့ဟာဒီနေရာမှာလူစုလူဝေးတွေအများကြီးဖြစ်နေတယ်အလူရှိတာလားမင်္ဂလာဆောင်ရှိတယ်လားဆွန်ကျင်ရှိတယ်လားအရှင်ပြုရံကန်စားတဲ့တစုံတရာလူရှိတယ်လားမသိဘူးဒီနေရာတော့ရင်တော့စားဝယ်တော့ဝယ်တစ်ခုခုရမှာပဲဆိုပြီးတော့သမင်းတော့ပေါ့လေစားစရာတော့စရာတော့အောင်ဆိုပြီးတော့သူကသွားတယ်သွားရင်တည်းနားရောက်တဲ့အခါမှာကြည့်လိုက်တော့အဲ့ဒီလူစုကြီးကအခြားသောလူစုကြီးမဟုတ်ဘဲနဲ့ဘုရားရှင်ဆုံးခံကြွနေတာနဲ့ကြုံလို့ဘုရားရှင်တရားကိုနားဖို့အတွက်စောင့်ဆိုင်ပြီးတော့စူဝေးနေတဲ့လူတွေဖြစ်နေတယ်အဲ့လိုဖြစ်နေတော့ဩမထူးတော့ပါဘူးတဲ့ငါလည်းဒီလိုကြုံနေတာနဲ့ဒီလိုဘောရမဗုဒ္ဓဗန္တရားတွေဟောမယ်မသိဘူးတဲ့ငါဘောရမဗုဒ္ဓဟောတဲ့တရားကိုမှတ်မိအောင်နားအောင်ပဲစိတ်ထဲမှာကြံနေဖြစ်တယ်လူနေတဲ့သူဆိုတော့လေတကယ်မင်းပရိသတ်တွေလူပရိသတ်တွေတထည်တကျယ်တွေအများကြီးရှိတဲ့နေရာတွေကချင်းကဲရုပ်တွေဒီကြတဲ့တော့လည်းတောင်းစားတယ်လို့တရားတော်ခဏန်းလန်းကနေတော့တရားနာနေတယ်တဲ့ဘုရားရှင်ဟောတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတရားဟောနေတယ်။ကျုပ်တဲ့ကျုပ်တိုက်တဲ့သတ္တဝါတွေကကရုဏာရှိရှင်ဉာဏ်တော်နဲ့ဝေဖန်ကြည့်ရှုပြီးတော့အဲ့လိုကြည့်လိုက်တဲ့အခါမှာတဲ့ပရိသတ်ရဲ့အဆုံးချမ်းမှာရက်နေတယ်။ပရိသတ်ရဲ့အဆုံးချမ်းချင်းကပ်ပြီးတော့ရောက်နေတယ်။အဲ့ဒီသုဘဗုဒ္ဓလူကိုဘုရားရှင်မြင်တယ်တဲ့။ဘုရားရှင်မြင်တော့သူ့ကိုရည်ညွှန်းပြီးတော့တရားဟောရင်သူတရားထုတ်တရားပြန်ရမှာပဲဆိုပြီးတော့ဘုရားရှင်အမှဒါနကထာ၊သီလကထာ၊သက္ကကထာ၊မဂ္ဂကထာစသည်ဖြင့်ဒီတရားတွေဟောတယ်အဲ့ဒီတရားရဲ့အဆုံးမှာတခါလေသုဘဘုရားလူတွေမှာသောတော်ပန်ဖြစ်တယ်။လာတော့တရားနာအောင်လာတာမဟုတ်ဘူးနော်။ဓမင်းတောင်းဆောင်လာ။တရားကျင့်အမှတရားဟောတာတရားနာလိုက်တာ။တခါလေသောတော်ပန်ဖြစ်တယ်။သောတော်ပန်ဖြစ်တော့သူတရားသိသွားပြီ၊တရားမြင်သွားပြီ။သူတရားတို့ပြည့်ပြည့်ရသွားပြီဆိုတော့ဝမ်းမြောက်ဝမ်းသာနေတာ။တရားရှင်ကိုရှောက်ချင်တာ။သူ့ရဲ့တရားအဆင့်ဘယ်လောက်ရှိပြီဆိုတာတရားရှင်ကိုရှောက်ချင်တာ။ရှောက်ကျင်တော့ပြိတ္တတွေကအများကြီးဆိုတော့လူပြိတ္တနတ်ပြိတ္တမင်းပြိတ္တအများကြီးရှိတာပေါ့လေအများကြီးကြတဲ့မှာသူ့လိုတောင်းစားတဲ့သူတယောက်ကတော့ပြီးချင်းကန်ပါလေမဝင်မရဲဖြစ်တော့သူမသွားဘူးမသွားဘဲနဲ့ဘုရားရှင်ရန်အကြောင်းပြန်တော့ဘုရားရှင်အကြောင်းနောက်ကိုလိုက်ပြီးတော့ပို့ကြတဲ့ပြိတ္တတွေအဲ့ဒီပြိတ္တတွေပြန်လာတဲ့အခါကျတော့ဘုရားရှင်အောင်ရှောက်အောင်ဆိုပြီးတော့ကျောင်းတော်ကိုသူကလိုက်လာသောဘဗုဒ္ဓလူလူကြီးကဘုရားကျောင်းလိုက်အဲ့ဒီအချိန်မှာတဲ့နတ်တို့အစိုးရတဲ့ကြံပင်းကဒီလိုစဉ်းစားတယ်သုံးမဘုရားလူလူဟာတဲ့မြတ်စွာဘုရားသန္တာတော်၌မိမိတည်ရသောဂုံကိုထင်ရှားပြလိုသောအဖြစ်ခင်ယောင်းလျှောက်ထမ်းရခုသွားတယ်တဲ့ဒါဟုတ်မြင်တယ်တဲ့သုံးမဘုရားလူလူကိုစုံစမ်းဦးမယ်ဟုကြံပြီးတော့တဲ့တရားမင်းရဲ့ကောင်းငင်ကိုရက်ပြီးတော့စကားပြောတယ်တဲ့တရားမင်းအချင်းချင်းရောက်လာချင်းချင်းရောက်လာပြီးတော့သုဘဗုဒ္ဓဘုရားရှင်ကိုသွားရှောက်မယ်အကြောင်းတည်တော့သုဘဗုဒ္ဓကိုစုံစမ်းအောင်မယ်ဆိုပြီးတော့သူကကောင်းကင်ရောက်ပြီးတော့တကောဒီဝရာဇာတရားအတ္တတနည်းတရားမင်းစကားပြောတယ်ဘာပြောလဲဆိုရင်အရန်သုဘဗုဒ္ဓကိုထုတ်ကုတ်တိဤသုဘဗုဒ္ဓလူလူဒီတဲ့အတ္တနောမိမိဘုဒ္ဓသာတတ္ထုတန်တဲ့ဘုရားရှင်သာသနာတော်၌ပဋိလတ္တကုဏရအပ်တော်တရားကုန်ကျေးဇူးကိုပဋိကတံထင်စွာကတော်ကောင်ပေါ့ပြုခြင်းကလို့ရှိတယ်ဘုရားရှင်ကသူရတဲ့တရားကိုသွားလျှောက်ခြင်းတော့သင်္ဆောင်ပြုခြင်းတော့ဒါအောင်လို့ရှိတယ်ဆိုတာသူကသိဒီလိုသိပြီးတော့
Nan to Toma Buddha, don't go, we man did not, so then, Idiido, Kandawa, Dwai, Agadi, come and I be Tito, Yale, Ida, Ido, the Lago, Osa, sorry. The Jamia, come and Yale, yes, sir. Blueless, Blueless, Toma Buddha, don't Manota, Daddy, don't Manota, Warago, Handi, Abri, Yandan, Dana, Dami, Toma Buddha, oh, Toma Buddha, do do. ပြောလိုက်တာသဘောဘုရားလူလူတွန်းတင်းတယ်မနုဿဒိဋ္ဌိတို့ဒုစီယေကြီးသဘောဘုရားမင်းဒုစီယေကြီးပဲတိတော့ပြောမနုဿဝါဟောတဲ့လက်ပတ်ရဲ့တောင်းရတဲ့တော်သူပဲမင်းဟာဒုစီယေတဲ့လက်ပတ်တောင်းရနေတဲ့သူတဲ့အဟံဟာဒီတင်းတင်းအောင်အပရိယတံအဆုံးအပိုင်းချမရှိတော့တဏံပစ္စည်းဥစ္စာရွှေငွေရနာတွေကိုတတ်တာမီပြီးအဲမင်းဟော မင်းဒုစီရဲ့မင်းလက်ပတ်တောင်းစားနေရတဲ့ကောင်းမင်းလိုစီရဲ့တဲ့သူမင်းလိုလက်ပတ်တောင်းစားနေရတဲ့သူကအဆုံးပိုင်းချမ်းမရှိတဲ့ရွှေငွေတွေပြီးမယ်ဒါပေမဲ့မင်းဒီလိုပြောရမယ်ဘယ်လိုပြောရမလဲဆရာဘုဒ္ဓနာဘုဒ္ဓဓမ္မနာဓမ္မတန်ခေါနာတန်ခေါဘုဒ္ဓမြတ်စွာဘုရားကနာဘုဒ္ဓဘုရားမဟုတ်ဘူးလို့မင်းပြောရမယ်ဓမ္မဘုရားရှင်ဟောတာတဲ့တရားတွေကနာဓမ္မတရားမဟုတ်ဘူးလို့မင်းပြောရ
အလံဒီဗုဒ္ဓေနမေင့ဗုဒ္ဓေနဘုရားဖြစ်အလံအလိုမရှိဘူးအကျိုးမရှိဘူးဘုရားကွင့်တာဘာအကျိုးရှိမလဲဘာမှတော့မဝင်ဓမ္မေနဘုရားဖြစ်မေင့အလံအကျိုးမရှိအသုံးဝင်ဘုရားလည်းငါအတွက်အကျိုးမရှိဘူးအသုံးဝင်တရားလည်းငါအတွက်ကလောကတော်အသုံးဝင်အကျိုးမရှိဘူးနော်အလံဒီတန်ကိနမေင့တန်ကိနတန်ကဖြစ်အလံအကျိုးမရှိဘူးအသုံးဝင်ဣတိဤတို့ဝတေဟိဆိုပါတော့တဣတိတို့တရားမယပြောတယ်တရားမယဟဲသုဘဗုဒ္ဓမင်းဟာလူမောင်လူကမှာအလွန်ဆင်းရဲတဲ့သူဆင်းရဲတဲ့သူဖြစ်တယ်လက်လက်ရှာလက်ပတ်ရှာဝင်ပြီးတော့နှောင့်စားတဲ့သူဖြစ်တယ်အထီးကျန်နေတဲ့သူဖြစ်တယ်ဒါကြောင့်ငါအရင်အတွက်ပိုင်းခြားမရှိတဲ့ပြည်စည်းဥစ္စာယရနာတွေကိုပြီးမယ်မင်းဘုရားကိုဘုရားမဟုတ်ဘူးပြောတရားကိုတရားမဟုတ်ဘူးပြောတန်ခါကိုတန်ခါမဟုတ်ဘူးပြောဘုရားနဲ့ဘုရားဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲတရားဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲတန်ခါဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲမင်းဒီလိုဆိုတဲ့အဲ့ဒါဆိုရင်မင်းတို့ကဆုံးပိုင်းချမ်းမရှိတဲ့ပြည့်စုံဥစ္စာယရနာတွေပြီးမယ်လို့ဒီလိုပြောလိုက်အဲ့လိုပြောလိုက်တော့သုဘဗုဒ္ဓတေချာစိတ်ကြည့်တယ်တဲ့သူ့ကိုတေချာစိတ်ကြည့်ပြီးတော့ဘာပြောလဲဆိုတဲ့အထထိုခါနိုင်တဲ့နန်ထိုတရားမင်းကိုတော့ထိုသုဘဗုဒ္ဓလူလူသည်တဲ့အာဟဆိုရဲတဲ့ဘလို့ဆိုလဲဆိုတွန်းတင်ဒီကောဒီအဘယ်သူဖြစ်တယ်ဒီတရားမင်းကိုကြည့်တော့မင်းဘယ်သူလဲအဲ့လိုပြောတော့တရားမင်းကအဟံတကောဒီအဟံငါဒီတကောဒီနတ်တို့တင်တဲ့တရားမင်းကြည့်မင်းဘယ်သူလဲလို့ပြောတော့ငါနတ်တို့တင်တဲ့တရားမင်းပဲလို့ဒီလိုဖြေလိုက်တဲ့တရားမင်းအဲ့ဒီကမှသုဘဗုဒ္ဓဘာပြောလဲဆိုအန္တဘာလအာဟိတိကတောမယံတတ္တေကထေတုနယုတ်တုဘောလေမင်းကနတ်တို့တည်းတရားမင်းဆိုရင်အန္တဘာလအလုံးမိုင်ပဲတဲ့တရားမင်းပဲမင်းတရားမိုင်ပဲပြောစပြောတရားမင်းမင်းလုံးမိုင်ပဲတဲ့တရားမိုင်ပဲအာဟိတိကမင်းအရှင်းမရှိတဲ့တရားမင်းပဲတွန်တင်ဒီမယံငါနဲ့တတ္တေတကွာကထေတုံစကားပြောဆိုခြင်းကနယုတ်တာဘောတင့်တယ်လျှောက်ပတ်တဲ့ဘုံမရှိဘူးမင်းလိုလူမျိုးကစကားပြောကြည့်ကိုတွန်တင်ဒီမန်ငါကိုဒုက္ခရောတလိတော်သူစင်းရဲမှု၍၎င်းကပနောတဲ့အထီးကျန်မှု၍၎င်းဝတိတိဆိုတယ်အဟံငါတိနတော်တော်နတ်ဒုက္ခရောသူစင်းရဲမဟုတ်ဘူးတဲ့နတ်တလိတော်သူစင်းရဲမဟုတ်ဘူးတဲ့အဟံငါဒီဒုက္ခပတ်တော်ချမ်းသာခြင်းတို့ရောက်ရည်ဣတိဤတို့မဟာတဏ္ဍများစွာဥစ္စာရှိတဲ့သူဖြစ်၏လို့ဒီလိုဆိုတယ်တဲ့။အဲ့မှာသုဘဗုဒ္ဓလူကဂါထာယူပြီးတော့ပြောတယ်တဲ့။တတ္တဒဏ္ဍိနဒဏ္ဍဣရိဝတ္တဗဒဏ္ဍသုဒ္ဓဒဏ္ဍစာကောစပညာဝေတတ္တမံဒဏ္ဍ။တရားမင်းကြီးတဲ့။တက်ကတရားမင်းတတ္တဒဏ္ဏကံကံယုကိုယုံကြည်တဲ့တရားတရားရှိတဲ့သူ။နောက်ပြိစုံမှန်လောကတမရဏလောကကိုယုံကြည်တဲ့တရားတရားရှိတဲ့သူ။ကျေးဇူးဘုံတိတတ်တဲ့ယုံကြည်တဲ့တရားတရားရှိတဲ့သူ
အဲ့ဒီသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်ဒီ၎င်းတိလတဏံကိုကျင့်တိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီ၎င်းဟိရီတဏံမကောင်းမှုဒုစရိုက်မှရှက်ချင်းဆိုတော့ဟိရီဒီ၎င်းနဲ့ဩတ္တပါတဏံမကောင်းမှုဒုစရိုက်မှထိတ်လန့်ခြင်းကြောက်ခြင်းဆိုတော့ဩတ္တပါဒီ၎င်းနဲ့တုဒ္ဒတဏံကျမ်းနာအတော်တော်ကောင်းတို့ဤစကားကိုစီးပူးခြင်းတုဒ္ဒဆိုတဲ့ ဥစ္စာရှိခြင်းဒီ၎င်းစာကောစွမ်းသင်္ကန်းစာသောအရာဝတ္ထုကိုပေးကမ်းစွန့်ခြင်းခြင်းဆိုတဲ့စာကပြုသောဥစ္စာဒီ၎င်းနဲ့ပညာတဏံပညာတိဟုသောဥစ္စာဒီ၎င်းနဲ့တတ္တမံခုနှစ်ခုမြောက်ဖြစ်သောပညာတဏံပညာတိဟုသောဥစ္စာဒီ၎င်းအဋ္ဌိရှိတယ်တဲ့တတ္တာတဏံတိလတဏံဣတိတဏံဩတ္တပတဏံသုတတဏံစာကတဏံပညာတဏံ ยัตตะอจินตุวาอิติตนาอิองค์สาธุติไอฐิยามหิมาติဖြစ်သောปุริตตะวะယောက်จาติဖြစ်သောยัตตะอจินตุวาอิติตนาอิองค์สาธุติอัตถิตันติရှိပါဝေကုန်ဤတံသူองค์สาရှိတဲ့သူကိုအတလိတော်သူစင်ရမဟုတ်ဟူ၍ပန္တိတံပညာရှိသူတော်ကောင်းတို့သည်အာဟုကတိတိဆိုကုန်၏ တသာထံသူတော်ကောင်းဥစ္စာကုလပြားနှင့်ပြည့်စုံသောယောက်ျားမိန်းမဒီဇီဝိတံအသက်ရှိသောအာမောကံအချီးနှီးမဟုတ်အကျိုးရှိသောအသက်ရှင်ကြီးသည်အမောကံအချီးနှီးမဟုတ်အကျိုးရှိသောအသက်ရှင်ကြီးရှိသည့်ဟူ၍ပန္တိတံပညာရှိသူတော်ကောင်းတို့သည်အာဟုဆိုကုန်၏ဆိုလိုတာကတော့တရားမင်းနဲ့မင်းကငါ့ကိုဆင်းရဲတယ်လို့ပြောတယ်တဲ့ မင်းကငါ့ကိုထိကျန်တဲ့သူဖြစ်တယ်လို့ပြောတယ်တဲ့မင်းကငါ့ကိုအလွန်စင်းရဲတဲ့အထီးကျန်တဲ့သူပြောတယ်ငါစင်းရဲတဲ့သူမဟုတ်ပင်ပန်းတဲ့သူမဟုတ်ထိကျန်တဲ့သူမဟုတ်ဘူးတဲ့ငါချမ်းသာခြင်းအထုတ်ထိပ်ရောက်နေတဲ့သူတဲ့ပစ္စည်းဥစ္စာကြွယ်သောသူတဲ့ဒီလိုအင်္ဂါရက်ပြည့်စုံတဲ့သူပညာရှိသူတော်ကောင်းတွေကအထီးကျန်တဲ့သူမဟုတ်ဘူးစင်းရဲတဲ့သူမဟုတ်ဘူးလို့ဆိုတယ်တဲ့
ရင်္ဂါယက်ကဘာလဲဆိုရင်နံပါတ်1တဏ္ဍဏံယုံကြည်ချက်တဏ္ဍရှိတဲ့သူနံပါတ်2သီလတဏ္ဍကိုယ်ချက်သီလဒီဥတော်ဥစ္စာရှိတဲ့သူနံပါတ်3ဟိတိမကောင်းမွန်နေရှစ်တဲ့ဥတ္တပမကောင်းမွန်ကြောက်တဲ့သူတဏ္ဍသီလဟိတိဥတ္တပနောက်တစ်ခုကသုတအကျမ်းပြည့်ရှိတဲ့သူကျမ်းနာအပ်တဲ့တော်ကောင်းပြီးထန်စီးပိုးပြီးတော့ကျမ်းနာအပ်တဲ့အကျမ်းပြည့်ရှိတဲ့သူစာကဆွန်ရဲပေးကမ်းမှုရှိတဲ့သူပညာဒီကြံပြန်ရှိတဲ့သူတို့ကောင်းဥစ္စာခဏပြန်အလုံးသိတဲ့သူတို့ကောင်းဥစ္စာခဏပြန်တဒါယံတိလယံဣရိယံဥတ္တပယံသုတယံသာဂယံပညာယံအဲ့ဒီခုနှစ်ပါးရှိတဲ့သူဟိုတဲ့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တဲ့အေတိယဝမိန်းမလေးဖြစ်သောဘုရင်သာသာဝါယောက်ျားလေးဖြစ်သောယတအကျင့်တော်ဣတိတဏဤဥစ္စာတို့သည်အတ္တိရှိပါ၏တန်တော်ဥစ္စာရင်ရှိတဲ့သူကိုအလည်းအတ္တလေးထုတ်သည့်သူစင်ရမဟုတ်ဘူး၏ပန္တိတံပညာရှင်တော်ကောင်းတို့သည်အဟုဆိုကုန်၏ဒီအင်္ဂါရဲ့6ချက်ရှိတဲ့သူကိုတဲ့ခொနှစ်ချက်ကိုကျောင်းကောင်းဆက်ခொနှစ်ဖြစ်တယ်ဒီအင်္ဂါရဲ့ခொနှစ်ချက်ရှိတဲ့သူကိုလူစင်ရမဟုတ်ဘူးလို့ပညာရှင်တော်ကောင်းကပြောတယ်တဲ့အာမောကံတတ္တစီမိတံဒီအင်္ဂါခொနှစ်ချက်နဲ့ပြည့်စုံတဲ့ယောက်ျားမိန်းမကိုလည်းတဲ့သူ့ရဲ့အသက်ရှင်ခြင်းအချင်းချင်းမဟုတ်သောအသက်ရှင်ခြင်းအကျိုးရှိသောအသက်ရှင်ခြင်းလို့ပညာရှိတော်ကောင်းတွေဆိုတယ်ဒီအင်္ဂါရမရှိတဲ့သူကိုတဲ့အကျိုးမဲ့တဲ့အသက်ရှင်ခြင်းမဲ့တဲ့မောဃပုရိသအချင်းချင်းယောက်ျားမောဃအဋ္ဌိအချင်းချင်းမိန်းမလို့ပညာရှိတော်ကောင်းတွေဒီလိုဆိုတယ်လူတယောက်ကဘလို့ပဲဆင်းရဲနေနေဘလို့ပဲချွတ်တဲ့နေနေဘလို့ပုံစံကြီးပဲဖြစ်နေပါစေတရားဆိုတဲ့ယုံကြည်ချက်ရှိတယ်တိလရှိတယ်ဣတိဩတ္တပသုတ္တဇာကပညာဒီအင်္ဂါခုနှစ်ချက်ရှိတဲ့လူချမ်းသာတချို့တွေသိပြီးတော့ချမ်းသာတယ်ပြည့်စုံတယ်သူကချုံမောနှပ်ပါတယ်ဘိုးပြည့်စုံတယ်ဆိုကြပါဆိုဘာတရားမှမရှိဘူးအဲ့ဒါတရားမရှိယုံကြည်ချက်မရှိကိုကိုကိုယုံကြည်ရမယ်ကံကံရဲ့အကျိုးယုံကြည်ရမယ်စသည်ပေါ့လေပညာရှိတော်ကောင်းတွေရဲ့ဂုဏ်ကျေးဇူးကိုယုံကြည်ရမယ်မိဘဆရာသမားတွေရဲ့ဂုဏ်ကျေးဇူးယုံကြည်ရမယ်အဲ့ဒီတရားမရှိဘူးဆိုရင်ဘယ်တော့ချမ်းသာချမ်းသာဘယ်တော့ချောချောဘယ်လိုပုံစံကြီးပဲဖြစ်နေပါစေဘယ်လိုပဲပြည့်စုံနေလို့ပြအဲ့ဒီကလူစည်းရဲ့အဲ့ဒါကိုယ့်ကိုယ်ကိုလူဆန်းတာလားလူစည်းရဲလားပြန်သုံးသက်ကြည့်။ယုံကြည်ချက်တရားရှိတာလူချမ်းသာ။ယုံကြည်ချက်တရားမရှိရင်လူစည်းရဲ။တချို့ကြီးကြီးက
ကိုယ်ငါလည်းငါကြီးတယ်စုံတယ်ပြည့်စုံစွာထိုက်တော့အစဉ်ပြည့်တဲ့မိဘတွေရဲ့ဌာမတရားတွေပညာသင်ခွင့်တွေရတယ်အလုံးလုံးပိုင်ခွင့်တွေရတယ်ဒီလိုလုံးပိုင်ခွင့်ရှိပါပြည့်တယ်ဒီလိုငါရည်တည်တဲ့ပြည့်စုံပါနေတယ်ပညာမသိဘူးအလုံးမလုပ်ဘူးဘာလုံးမှမလုပ်ဘူးအဲ့ဒါဆိုရင်ဒုစီရဲ့ပဲကိုယ်တို့လည်းဒုစီအောင်မလုပ်ဘူးအများတို့လည်းဂျိုးမရှိအောင်မလုပ်ဘူးတရားမရှိဘူးသီလမရှိဘူ
ကိုရင်ကမမဆုံးမကလေးလေးပြန်မနေကြတော့ကျွန်တော်ပြောတယ်သူ့မှာချိန်ကနေမဆုံးကျွန်တော်ကလေးတစ်ဖက်မပြည့်စုံဒါပေမဲ့ပန်းမီနေဆိုင်တယ်ပန်းမီနေရေလောင်းတယ်ပေါတူးတွေပေါက်တယ်ဝေယဝိဇ္ဇာတွေရှောင်းလုပ်တယ်လုတာဆုံးတယ်အဲ့ဒါလူချမ်းပါပဲတချို့ချိန်ကလည်းငါဆုံးတယ်အကုန်လုံးအစဉ်ပြေတယ်အစဉ်ပြေပါရင်လည်းဘာမှမလုပ်ဘူးအိတ်လိုက်စားလိုက်အိတ်လိုက်စားလိုက်ကိုယ်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးရှိတာမလုပ်ဘူးကိုယ်အတွက်လည်းအကျိုးရှိတာမလုပ်ဘူးလို့ဆိုတာအဲ့ဒါဘောဂပုရိသအချင်းကြီးရောက်ပြန်တယ်ဘောဂပုရိသအချင်းကြီးမိမ့်မှန်ဘုရားရှင်ရဟန်းတော်တွေကိုအဲ့လိုတဏ္ဍသီလဟိတိဩတ္တပသုဒ္ဓဆံဃပညာဒါရီညီအောင်တတ်တဲ့ညီမနေခိုင်းတယ်ဥပဒကဥပဒကမှာမျိုးသမီးမျိုးသားနေတဲ့ဒါရီညီအောင်တတ်တဲ့ညီမနေခိုင်းတယ်မညီလို့ရှိရင်အဲ့ဒါအချင်းကြီးရောက်ပြန်အချင်းကြီးမိမ့်မှန်သူစံနေတဲ့ဒီမှာဆိုရင်ဆရာတော်ကြီးဒီခဏခဏဆုံးမှာကိုရင်တို့ဦးစင်းတို့ဘုရားဆရာတော်ပြည့်စုံပြီးတော့ဆုံးမှာလားကိုရင်တို့ဦးစင်းတို့အချင်းကြီးယောက်ျားတွေမဖြစ်စင်နဲ့ဘောဂပုရိသအချင်းကြီးတွေမဖြစ်စင်နဲ့အကျိုးရှိအောင်လုပ်ကြကိုမအွယ်ကောင်းတော့အကြောင်းကျုံကြီးတော့အချင်းကြီးယောက်ျားအချင်းကြီးမိန်းမတွေမဖြစ်စင်ရန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အိတ်လိုက်စားလိုက်အိတ်လိုက်စားလိုက်ဘာလုံးမှမလုပ်ဘူးကိုယ်အတွက်လည်းအကျိုးရှိတာမလုပ်ဘူးအများအတွက်လည်းအကျိုးရှိတာမလုပ်ဘူးအဲ့ဒါအချင်းကြီးယောက်ျားပဲအချင်းကြီးမိန်းမပဲအချင်းကြီးမဖြစ်စင်နဲ့မောကံတာရထပိဏံတိုင်းလူပြည်သားတွေရဲ့ဆုံးကအချင်းကြီးစားတာမျိုးဖြစ်စင်နဲ့အကျိုးရှိတာမျိုးအကျိုးရှိစားတာမျိုးဖြစ်ပါစေမိမနဲ့သားသမီးဆိုရင်သားသမီးတွေကမိမရဲ့ထင်းစားတာအကျိုးရှိစားတာမျိုးဖြစ်ပါစေအကျိုးမမဲ့စားတာမျိုးချင်းနီစားလို့ဖြစ်စေဒီလိုဆရာတော်ကြီးနေဆုံးပါဒီနေ့သုံးပါဗုဒ္ဓကုဋ္ဌဝုထုရှုတော့အကျင့်ပြီဆိုရင်တရားရှိတဲ့သူကလူချမ်းသာတီလန်းရှိတဲ့သူလူချမ်းသာဟိတိဩတ္တပရှိတဲ့သူလူချမ်းသာတတ္တဒဏ္ဏတီလဒဏ္ဏဟိတိဩတ္တပယံဒဏ္ဏသုတ္တဒဏ္ဏဇာကဒဏ္ဏပညာဝေတတ္တပံဒဏ္ဏတရားဒီဟုသောဥစ္စာတီလန်းဒီဟုသောဥစ္စာဣတိဝတ္တပါတိဟူသောဥစ္စာသုတ္တစာကပညာသူတော်ကောင်းဥစ္စာခဏပြာသူတော်ကောင်းဥစ္စာဘယ်လောက်တည်းလဲခုနှစ်ခုနော်တတရေတီလရေဣတိရေဝတ္တပရေသုတ္တရေစာကရေပညာတရားဆိုတာယုံကြည်ချက်တီလဆိုတာကိုခြင်းတီလဣတိဆိုတာမကောင်းမှုလောကမှာရှက်တာမကောင်းတဲ့လောကမှာသိရှက်တာဩတ္တပါဆိုတာကြောက်တာထိန်းတာမကောင်းတာလောက်အောင်ဆိုသိကြောက်တာခုနောက်ပင်မဝင်ဉာဏ်တဘာဝတရားကြီးရဲ့ကလေးတွေဖြစ်ကကြောက်လာတာကြီးနော်မကောင်းမှုလောက်အောင်ရှက်မကောင်းမှုလောက်အောင်ကြောက်ဆိုတခါတခါလူပုရုဇဉ်တွေတော်တော်များများမကောင်းမှုလောက်အောင်ကြောက်ပြုတ်ပြုတ်နဲ့ချာမကောင်းမှုကြတယ်လို့ကောင်းမှုလောက်အောင်ရှက်ဘုရားဆရာယူရမှာမဲရှက်ကောင်းမှုလောက်အောင်ကြောက်ရှက်တယ်မကောင်းမှုလို့မကြတော့အချာကွာလောက်ပါချင်ချာဘောင်းညင်ဆိုတာလေအပိတဲ့ဘောင်းညင်ပေါ်နေပုံဒီတယ်ကြွားကောင်းတာရွတ်တယ်ကောင်းတာဆူတယ်ကောင်းတာလို့အပိအတွက်ရဲပါရှုကြကောင်းတာလို့တိလိုက်ရင်စီမစီကြအောင်ရဟန်းဝင်မစီကြအောင်မင်းကရုံးတက်ကွာလူထုတ်လိုက်ဟဲ့ကောင်းကရုံးဟဲ့ကရုံးမှလို့ပုံကံအဲ့ဒီကောင်းတာလို့တာလေရှက်အောင်ရှောက်ပြောတယ်အဲ့လူအဲ့ဓမ္မတည်းထိုက်အဲ့လူခေါ်တဲ့သူကတရားကျင့်တရားမပြတ်မပြတ်เจ้าบ่กวนน่ะบ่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 นึกกะเล่มาส่องน่ะคราวอุปสงฆ์ส่องมั้ยแม้นโหลอยู่ส่องเนี่ยขึ้นมาแล้วบ่บ่กว่าเตียสกันต้อนဝင်อยู่มั้ยตู้อะตู้เตียสกันဝင်3เยဝင်เลยဆိုจักว่าสู้เตียหลอกมาริยาอสินเปียเนี่ยตู้ด้วยอยู่ရှိไป3เยลงอสินเปียတော့ก้าวหน้าออกแล้วว่าဝင်เนี่ยဝင်เนี่ยตู้เลยสายเตียสกันဝင်ปิดเลยสู้เตียนานปิดเลยกุโซเลโหลุบดิโหลุบผิดเลยอยู่ရှိသာမန်မနဲ့ဘာမှမပုံစံမထူးလောက်ပါဘူးဒါမျိုးပြောလိုက်မယ်အရင်ကဘာကျင်တော်မောသားကျင်တော်ဖြစ်နေရတဲ့ကြားတဲ့ဒီလိုပြောလိုက်ရင်ဒါကဟိုကမသွားဖြစ်တယ်အဲ့ဒါဓမ္မတွေထိုက်ထိုက်ကြောက်ဟုတ်ကောင်းတယ်နော်ဓမ္မ
မ္မတည်းထိုက်တယ်ဆိုတာပုံညာတည်းဓမ္မတည်းပုံညာတည်းဆိုတာကောင်းမှုကုသိုလ်ပြုလုပ်မဲ့သူကိုသွားပြီးတော့အတားဆီးလို့ရပုံညာတည်းတကူကင်းတယ်နောက်တကူမရှိတော့စောင်းနေစဉ်ဓမ္မတည်းကြတော့တရားမတရားမမြင်အောင်ညံ့ဖြင်းနေအားတဲ့ဘဝရောက်နေတယ်အမဘူးတောင်းတဲ့တောင်းစသလိုနောက်သလိုတော့ပြောလိုက်တာဒါပေမဲ့ဟိုစိတ်ပါပါပြောရတဲ့စိတ်မပါမဲနဲ့ပြောတာကွာတော့ကွာစိတ်ပါပါဆိုတော့အကျိုးပို့ပြီးတော့ကောင်းခြင်းမကောင်းခြင်းထိအောင်စိတ်မပါမဲနဲ့ဒီလိုပဲတာမန်ပြောလိုက်တာဆိုရင်တော့တိတ်မထိအောင်ဟိဒီမကောင်းမှုလုံးအောင်ရှေ့ရဥတ္တပမကောင်းမှုလုံးအောင်ကြောက်ကိုကလေးတွေကိုမျိုးဆက်တွေကိုနဲ့ပတ်သက်တဲ့သူတွေလည်းမကောင်းဘူးလို့ကမရှင်းအောင်မကောင်းဘူးလို့ကမကြောက်ဘူးဘဝတည်းနဲ့တည်းပြောပြအခုတော့ဒုပ္ပဝိညာဉ်မှာတို့တော်များများကုသိုလ်စဉ်သဘာဝမှာသူရဲ့ကိုယ်ကဟုတ်ပါဘူးမကောင်းဘူးလို့ကမရှင်းတာကြောက်တာမဖြစ်ဘူးတော့မကောင်းဘူးကြတာတေးချာဘူးရှောက်လုံရဲပြီးတော့ကောင်းဖို့လုပ်ဖို့ကြတာရှက်တယ်လို့ကြောက်တယ်ဖြစ်တယ်ဖြောင်းပြန်ရင်ဖြစ်တယ်ခက်ကလည်းဆုတ်ခက်ရောက်တာတတတဏံသီလတဏံဣတိတဏံဩတ္တပတဏံနောက်သုတတဏံဇာနာအပ်တဲ့သူတော်ကောင်းတရားစီးပူးခြင်းတဲ့အဲ့ဒါသုတတသူတော်ကောင်းတရားဤတာမေတာမေသူတော်ကောင်းကျင့်စဉ်ဤကျင့်မေအဲ့ဒါသုတတစာကဆိုတာဆင်ခြင်းပြီးကံပညာဆိုတာတော့ပညာပညာပေါ့လေမဲ့ပညာဖို့ပညာချာဒီခုနှစ်ပါးကိုသူတော်ကောင်းစာကပြန်လို့ဆိုတော့သုဘဗုဒ္ဓတို့ဤရဒီသူတော်ကောင်းဥစ္စာခုနှစ်ပြားရှိတဲ့သူလူစည်းရဲလို့မခေါ်ဘူးလူချမ်းသာလို့ခေါ်တယ်တဲ့အဲဒီသူတော်ကောင်းဥစ္စာခုနှစ်ပြားမရှိတဲ့သူကလူစည်းရဲအချင်းကြီးသူမောဃပုရိသမောဃအချင်းအလကားယောက်ျားအလကားမိန်းမသူတော်ကောင်းဥစ္စာခုနှစ်ပြားရှိတော့လူချမ်းသာသူတော်ကောင်းဥစ္စာခုနှစ်ပြားမရှိရင်လူစည်းရဲအတ္တလိထအမောဃတတစီဝိတ္တသူတော်ကောင်းဥစ္စာခုနှစ်ပြားရှိရင်သူစည်းရဲမဟုတ်ဘူးချမ်းသာအချင်းကြီးယောက်ျားမဟုတ်ဘူးတန်ဖိုးရှိတဲ့ယောက်ျားတန်ဖိုးရှိတဲ့မိန်းမဒီတော်ကောင်းဥစ္စာခုနှစ်ပြံမရှိရင်လူစည်းရဲတဲ့လူအချင်းကြီးယောက်ျားဖြစ်တဲ့လူအချင်းကြီးမိန်းမဖြစ်တဲ့လူအဲ့ဒါကုက္ကုကသုံးသက်ကြည့်ပေါ့တချို့တွေခြေငါလက်ငါညီတယ်လုံနိုင်ကန်နေစားနိုင်တောင်းနိုင်ဒီလိုခန္ဓာကိုယ်ဖွံ့ဖြိုးမှုရှိတဲ့ဈာမကြီးအကြောင်းကျူညီပါရတဲ့ဘာလို့မှမလို့လောကအတွက်လည်းအကျိုးရှိအောင်မလုပ်ဘူးမိမိအတွက်လည်းအကျိုးရှိအောင်မလုပ်ဘူးဘာမှမလုပ်တဲ့လူအဲ့ဒါဘောဂပုရိသအချင်းကြီးယောက်ျားဘောဂအဲ့ဒီချင်းကြီးမိန်းမအဲ့ဒါမှလူစည်းရဲစည်းရဲပေမဲ့ခြင်းကလည်းကမကြီးပေမဲ့ခြင်းကလည်းကပြည့်ပြည့်စုံစုံမပါပေမဲ့သူ့မှာတရားရှိတယ်ဒီလရှိတယ်ဒီလိုဥဒ္ဒဘာရှိတယ်သုတ္တဆာကပညာဒါရှိတယ်ဆိုသူကလူချမ်းသာအတို့အဖွဲ့တွေတာလင်းလာပြီးတော့ကိုကလူစည်းရဲလားလူချမ်းသာလားသုံးသပ်ပြီးတော့တရားတရားရှိကိုလူချမ်းသာမရှိလူစင်းတိလကိုကျင်းတိလတက်တဲ့နေရှိလူချမ်းသာမရှိလူစင်းဟိရိမကောင်းဘူးတော့မှရှစ်တာဥတ္တပမကောင်းဘူးမှကြောက်အဲ့ဒါရှိလူချမ်းသာမရှိလူစင်းသုတစာကပညာအဲ့ဒါရှိလူချမ်းသာအဲ့ဒါမရှိလူစင်းလူချမ်းသာလားလူချင်းသာလူစင်းလားကိုယ်ကိုတောင်းတဲ့နောက်မောဃပုရိသအချင်းကြီးယောက်ျားအချင်းကြီးမိန်းမဒီတရားရှိအချင်းကြီးယောက်ျားမဟုတ်ဘူး။ရှင်တရားမရှိအချင်းကြီးယောက်ျားအချင်းကြီးမိန်းမ။ဒီလဟိရိဩတ္တပသုတ္တစာကပညာ။တရားဒီလသုတ္တစာကပညာဟိရိဩတ္တပလို့တော့ဒီလိုဆိုတာ။ဒီမှာတော့ဂါထာရဲ့အစဉ်တိုင်းဆိုတတ္တဒဏ္ဍံဒီလဒဏ္ဍံဟိရိဩတ္တပဒဏ္ဍံသုတ္တဒဏ္ဍံစာကောစာပညာတတ္တမံဒဏ္ဍံဒီလိုဆို။သုဘဗုဒ္ဓပြောတယ်ဒီအင်္ဂါခုနှစ်ချက်နဲ့ညီတဲ့လူတဲ့လူစည်းရဲလို့မခေါ်ဘူးတဲ့အချင်းကြီးယောက်ျားအချင်းကြီးမိန်းမလို့မခေါ်ဘူးတဲ့ဒီတဏ္ဍာတိနာဣရိဩတ္တပသုတ္တစာကပညာအဲ့ဒါမရှိတဲ့သူကလူစည်းရဲတဲ့အဲ့ဒါမရှိတဲ့သူကအချင်းကြီးယောက်ျားအချင်းကြီးမိန်းမတဲ့ဒီလိုပြောလိုက်အကျွန်ုပ်ဟာတဲ့လူစည်းရဲမဟုတ်ဘူးလူချမ်းသာတဲ့ကျွန်ုပ်ကဒါရီရှိတဲ့တဲ့ကျွန်ုပ်ဟာလူချမ်းသာကြီးပါတဲ့လူစည်းရဲမဟုတ်ပါလူစည်းရဲမဟုတ်ပါဘူးတဲ့ချင်းငါလက်ငါညီပြီးတော့ဘာမှမလုပ်တဲ့သူတရံသီလသုရဇာကပညာဟိရိဥဒ္ဒပဒါမရှိတဲ့သူကလူစင်းရဲ့အဲ့ဒါမှအချင်းကြီးယောက်ျားအချင်းကြီးမိန်းမတယ်လို့ပြောလိုက်အဲ့လိုပြောပြီးတော့တင်းရဘသူတွေနတ်တို့တနေ့တကြမင်းတကြမင်းအလဲတကြဦးတကြယုတ်တကြစုပ်ပဲဖြစ်မယ်မင်းတို့တကြနဲ့ငါစကားမပြောလို့လူတကြမင်းကသူအဲ့လိုလာပြောလို့တကြမင်းကပြောပြီးတော့
တို့ရေဆွေရရှင်တော့တရားမင်းအစင်မပြောနဲ့တာမန်နတ်တို့တွေ့တော့ဘွာဝင်းဝင်းနဲ့လာတွေ့တော့ဟာသူနတ်တွေပူဇော်လိုက်ရတာပတ်တက်လိုက်ရတာဘာလို့ပြေးပါဘာလို့ပြေးပါဘာလို့ပြေးပါနေစသည်ပေါ့အဲ့ဒါတို့ရေကိုမဒီတတရေတီလရေဣရိယဩတ္တပါယတုတရေစာကပညာဒါရရှိနေတယ်ဆိုလို့ရှိရင်ကိုမအင်အားရှိတယ်ဒါမရှိရင်ကိုမအင်အားမရှိဒါရှိနေတော့ကိုပြောရတယ်တော်တော်မှဖြစ်နေတော့ကိုပြောရတယ်တရားမင်းလည်းပြောရတယ်မင်းတရားမရတဲ့အာဟိတိကအရှက်မရှိတဲ့တရားမင်းအတ္တပါဏတရားဟုတရားမိုက်တရားယုတ်မင်းတို့လူမျိုးတွေကတရားမပြောစကားမပြောလို့လေသူကဒီလိုပြောတယ်တရားမင်းဘာဖြစ်လို့သူကအဲ့လိုပြောတာလဲဆိုတော့သူမှတတာတတတဏသီလတဏဟိတိဝတ္တပတဏသုတတဏစံစာကောစံပညာဝိတတမတဒီမှာသူ့မှာသူတော်ကောင်းဥစ္စာခုနှစ်ပြန်ရှိတာသူပြောရည်တယ်သူတော်ဘာလည်းဖြစ်နေတော့ပြောရည်တယ်သူ့မှာတော့မပြောရည်ဘူးတကူဆိုငါ့အမြန်ခြင်လိုက်မလားနတ်ခြင်လိုက်မလားနတ်ခြင်ပါဆိုမပြောရည်အာမလို့မနဲ့မလို့မနဲ့မလို့မနဲ့ကိုမအာမမရှိတာသူကအားရှိတော့ပြောရည်တယ်ဘာမှမလုပ်တဲ့တပီးမင်းတို့တရားမျိုးနဲ့မစကားမပြောလို့လူနဲ့မဆက်ဆံလို့မနှီးနှောလို့လူတဲ့အဲ့လိုပြောပြီးတော့အကြောင်းပြောတာအကြောင်းတော်တာတရားမရနေပြီးတော့တရားဆိုတော့ဉာဏ်တော်ကိုဘုရားလူလူဆိုတော့ဒီတိုင်းတန်းညင်းသွားမှာပေါ့တရားဆိုတော့ချက်ချင်းတွေ့ဆိုဘုရားစီရောက်ရောက်တော့ဘုရားရှင်ကြောက်ဗန္ဒီဘဂဝန်ဘုလိုကြီးတော်မူသောမြတ်စွာဘုရားသုဘဗုဒ္ဓလူကြီးရှင်ဘုရားရှင်နားတယ်ဗျာတပည့်တော်ကလမ်းနေဆောင်ပြီးတော့ဘုရားကိုဘုရားမဟုတ်ဘူးပြောရှင်ရဲ့ဥစ္စာပစ္စည်းတွေလူတော်ကပြင်းမယ်ဘုရားကိုဘုရားမဟုတ်ဘူးပြောတရားကိုတရားမဟုတ်ဘူးပြောတန်ခါကိုတန်ခါမဟုတ်ဘူးပြောလို့ဒီလိုပြောတာအဲ့ဒါတပည့်တော်အဲ့လိုပြန်ပြောတယ်ဗျာတဲ့တလတိရဟိနိဩတ္တပသုဒ္ဓဇာကပညာတိသူတော်ကောင်းဥစ္စာခုနှစ်ပြန်ရှိတဲ့ယောက်ျားမိန်းမသူစင်းရဲမဟုတ်ဘူးလူချမ်းသာအချင်းကြီးယောက်ျားမဟုတ်ဘူးအချင်းကြီးတန်ဖိုးရှိတဲ့ယောက်ျားတန်ဖိုးရှိတဲ့မိန်းမဆိုဒီလိုပြောတယ်ဖယောင်းမြားမဟုတ်ဘူးမပြောနိုင်ဘူးတရားကိုတရားမဟုတ်ဘူးမပြောနိုင်ဘူးတန်ခေါတန်ခါမဟုတ်ဘူးမပြောနိုင်ဘူးအာလူစင်းရဲမဟုတ်ဘူးလူချမ်းသာဆိုဒီလိုပြောတယ်ဗျာတဲ့အဲ့လိုရောက်တော့မျက်ရှင်ဒါကတော့တရားမင်းနဲ့တခါကဲ့သို့သောတရားမင်းအရာအထောင်အတောင်အသိပင်ဖြစ်တော်လေသုဘဗုဒ္ဓကိုဖျောင်းကိုဖျောင်းမဟုတ်ဟူ၍၎င်းတရားကိုတရားမဟုတ်ဟူ၍၎င်းတန်ခါကိုတန်ခါမဟုတ်ဟူ၍၎င်းစူးစိခြင်းကမစွမ်းနိုင်တတ်တန်းဘုရားရှင်သူတော်တော်ကဖြစ်သွားရင်ဘာဒီပဲပြီးပြီးဘာမှလုပ်လို့မရတော့ဘာဖြစ်လို့သူကတော်တော်ဖြစ်သွားတော်တော်မှဖြစ်သေးရင်တော့လေတော်တော်ဘာပြီးမယ်ဘယ်လိုလုပ်လို့မှဘာသာပြောင်းလိုက်ပါဟဲ့ဘာလို့လုပ်လိုက်ပါဟဲ့ဆိုအဒီရတဲ့အရာလေးလိုချင်လို့ဒုဒ္ဒပြုတာရှိမှာပေါ့လေအဲ့ဒါတရားမြတ်ဘုရားရှင်ရဲ့ရှောက်ပြီးပြန်ခင်မှာပဲသုဘဗုဒ္ဓလူတော်ကလည်းဘုရားရှင်ကရောက်ရောက်လာပြီးတော့ဝမ်းမြောက်ဝမ်းသာနဲ့မိမိရတဲ့တရားကိုတဲ့တရားရဲ့ဂုဏ်ကျေးဇူးကိုချီးကျူးပြီးတော့ဘုရားရှင်ကရှောက်တယ်ဘုရားရှင်ကရှောက်ပြီးတော့ကျင်းကျင်းပြည့်ပြည့်သွားပြီးတော့ဘုရားရှင်ကဥချပြီးတော့အိမ်ပြန်တယ်ပြန်တဲ့အခါမှာမကြမ်းပြီးပဲတဲ့သုဘဗုဒ္ဓလူတို့ပြုံမြင့်နှုတ်တဲ့ငယ်ရွယ်တဲ့ตาလေးလေးရှိတဲ့နွားမတခါတည်းလိုက်ပြီးတော့ဥဂျုံနဲ့တခါနဲ့ခွေ့ပြီးတော့တက်လိုက်သုဘဗုဒ္ဓလူလူចောင်းအပြတ်တခါလည်းတည်သွားတယ်ចောင်းအပြတ်မှာသုဘဗုဒ္ဓလူလူဘာဖြစ်သွားလဲတည်သွားတယ်ဘာခွေ့တာလဲနွားမခွေ့အဲ့ဒီနွားမတဲ့ပဂရိနွားမမဟုတ်ဘူးတဲ့ဘလူးမတယောက်ဖြစ်တယ်တဲ့သူကဘက်ကုတာတိမင်းရဲ့ဓာတုစီပြပိုက်ကဲတမ္မတာရိကကုတ္တယောက်ျားရဲ့သုဘဗုဒ္ဓလူလူသူတို့ကသူတို့လေးယောက်အဲ့ဒီနွားမသူတို့ရဲ့တရားတရားစီသောခန္ဓာကိုအရဘောကြီးအဖြစ်နိုင်တားငယ်ရှိသောနွားမကြီးမြောင်ဆောင်ပြီးတော့သူတို့လိုက်လိုက်တတ်တာဘဝတရားတရားလိုက်တတ်တာဘလူးမတတ်တာဘာကြောင့်တတ်တာလဲဆိုတာကရှေ့ဆူတောင်းရှေ့လူနေပြီးသောအခါအဲ့ဒီပကုတ္တတိမင်းရဲ့ဓာတုစီပြပိုက်ကေတမတာရိကခုတ္တယောက်ျားကြီးရဲ့သုဘဗုဒ္ဓလူကြီးရတို့အပေါင်းဖို့တတိယတန်လေးရောက်ဖြစ်တယ်တနေ့တော့ပြည်ထဇာမမင်းကလေးတယောက်ကိုအတ္တပြတထောင်ပြီးပြီးတော့ငှားရမ်းပြီးတော့ဥယျင်တွင်ခေါ်သွားတယ်တနေ့လုံးသူတို့ရှင်ကျုံးပြီးတော့စီးစိမ်ချမ်းသာခံစားကြရတယ်ညကကြတော့သူတို့တတိယတန်လေးရောက်ကအချင်းချင်းပြောဗာပြောလဲဆိုတော့ဒီကောင်လေးဒီကောင်မလေးကိုငါတို့ပတ်စံတထောင်ပေးရတယ်ဒီပတ်စံတထောင်ပြန်ရအောင်ငါတို့ယူကြမယ်ယူပြီးတော့သူ့ကိုလည်းတတ်မယ်သူ့တက်ပြီးတော့ဒီပက်ဆက်တောင်ငါတို့ပြန်ယူကြမယ်ဆိုပြီးဒီလိုတိုင်မယ်စကားပြောဒီစကားပြောနေတော့ main client ကြားလာပေါ့ပြည်စားဖြစ်နေတဲ့မိန်းကအော်ယောက်ျားရင်းမကြီးတွေလှုပ်ပြီးတော့တထေးသားတွေနဲ့ဖြစ်ပါရဲ့တဲ့ငါ့ကိုအတပြားတထောင်နဲ့ခေါ်လာပြီးတော့ဂတိမတည်ဘူးသစ္စာမရှိဘူး
ที่เอาจากเดียวที่งาพยามีดอกได้ใครเช่นกันมาสวรรค์ไหนบุเกี่ยวกับเราตัวเราไม่เสร็จหรอกอาทิตย์สุลุชินเด็ดที่เราเชื่อไม่ใช่เด็ดเจ้าไม่ใช่เด็ดญาติไม่ใช่เด็ดที่เอาจากเดียวกับเราไม่เสร็จตอนนี้ไปเราพยายามไม่เหนียวพี่หรอกเราเลยกูรู้ตั้งรู้เลยเด็ดในเด็ดไม่เสร็จก็เลยยิ่งจะมุ่งไปรู้เลยเกี่ยวกับอาทิตย์สุลุชินเนี่ยตัวสุดาวไลต์เตหิมาริยามานอหันยักษิณีโหดวายะธรรมอิติมารินีอิวามิวันติมารินุตมัฏฐานบวิยุงเดบียตนะเนญญ์ตวตาจิเกณฑ์สาโตทุตุรุติยัสสะจัญจุตัปโปอัตติสิโตตรุงาตัปปิโลสิเยเนอาทิอตาสาบลูมาผิดอยู่ငါ့ကိုထိုသူတို့တတ်နေပြီတကယ်တော့ထိုသူတို့ကိုတပန်းကြံ၍တက်ချင်းကစွမ်းနိုင်ပြီဖြစ်ရပါလို့ဤလို့ဆုတောင်းတယ်။ဒီယောက်ျားလေးကငါတက်ပြီလို့ရှိရင်ငါသူတို့လေးယောက်ကိုအကုန်လုံးပြန်တက်မယ်။ဘလို့ပုံစံနဲ့တက်ဘလို့မှဖြစ်ရမလား။ဘလို့မှဖြစ်ပြီးတော့သူတို့ပြန်ပြီးတော့တက်ရပါလို့စားရပါလို့ဆိုပြီးတော့ဆုတောင်းတယ်တဲ့။ဆုတောင်းတဲ့အခါမှာတချင်းသားတို့ဒီပြည်သားမိမကိုတက်ပြီးတော့မိမိတို့အလိုရှိရာကိုယူပြီးတော့ဒီပစ္စည်းဥစ္စာတွေယူပြီးတော့ခီးဆက်တယ်တဲ့။အဲ့ဒီမကောင်းမှုအကျိုးဆက်ရဲ့อานิเนี่ยบลูมาตูตัดดิดีตะคันตัดตาละตูน้องซ้องตัดกันเนี่ยเตียละเทมาตอดะมันผิดตัวอีอะไรยะฮันโนเนี่ยพระญาติโยมลาชอบเนี่ยทุกข์พุทธะดูติโลเนี่ยเจ้าของตื้อแต่คําบันดิบอกว่าพุทธเจ้าโพธิ์เมษาเนี่ยอาชิญพระญาติท่านดีนี่ฉิ่งกัดเนี่ยทุกข์พุทธะอเมญชื่อแต่กาอาชิญพระญาติท่านต้องมาเพ่ทวาพี่တော့ပြန်သွားတဲ့အခါမှာတားငယ်ရှိတဲ့ငေါမကွေ့လူတည်သွားပါတယ်ဗျာ။ဗန္ဒီဘဂဝါဘုလိုကြီးတော်ဘုသောမြတ်စွာဘုရားထူတန်ရကအပေမြောက်တော်သောတရားသူကိုရခဲ့ပါတယ်ဗျာ။ဗန္ဒီဘဂဝါဘုလိုကြီးတော်ဘုသောမြတ်စွာဘုရားဘုရားတပည့်တော်တည်လို့ရင်းနဲ့မြေလျှောက်ပြန်ပြီဗျာ။အဲ့ဒီသုံးပါးဘုဇ္ဇသုံးပါးဘုရားဆိုတဲ့တန်ရကတရားသူပေမြရလိုက်ပါတယ်ဗျာ။နံပါတ်1မိကုန်းနောက်နံပါတ်1မိကုံကဗန္ဒီဘဂဝါဘုရားရှင်တော်ဘုသောမြတ်စွာဘုရားအဲ့ဒီသုဘဘုရားလူလူသင်လုံးသောအခါ၌အဘေသူသောဂတိတို့လာရပါသည်ဘုရားသုဘဘုရားတည်တဲ့အခါမှာဘေဂတိဘေဘဝရောက်လေတဲ့တရားဒုတိယမြတ်ကလည်းဘလောက်ရသွားသလဲလို့မျက်ရှင်ပြီးပြီးတော့မျက်ရှင်ကိုတော့မြင်ကြည့်ရဘေဂဝီရှင်သာယဟန်သုံးပါးဘုရားတရားကသောတပတ္တိဖို့ရောက်ပြီးပြီတဲ့သောတပန်ဖြစ်သွားပြီတဲ့တရားတို့တရားမြတ်နေတဲ့သောတပန်ဖြစ်တယ်အခုသင်လွန်ပြီးတဲ့နောက်ပိုင်းမှာတောင်ရင်သာနတ်ပြည်ကိုလာရောက်ပြီးတော့တောင်ရင်သာနတ်ပြည်ရောက်သွားတယ်သုံးပါးဘုရားရဲ့ဒုနာရဲ့သုံးပါးဘုရားဒုလူရဲ့တရားဆင်းရဘလို့ရှိတယ်လို့ညာတော်လေးရဘုရားရှင်ကိုပြီးတော့ဘုရားရှင်ကသုံးပါးဘုရားဒုလူဟာတရားဆင်းသောတပန်ဖြစ်ပြီသောဘဗုဒ္ဓလူလူတည်ပြီးတဲ့နောက်ပိုင်းပြန်ရောက်တယ်လို့ဘုရားရှင်ကပြောတော့ဘုရားရှင်ကတောင်းလိတာနတ်ကြီးကိုရောက်ပြီအဲ့လိုဘုရားရှင်မိတဲ့အခါမှာယန္တော်ကြီးကထပ်ပြီးတော့လျှောက်တယ်တဲ့ဗန္ဒီဘဂဝါဘုလိုကြီးတော်မူသောမြတ်စွာဘုရားဤမြောက်တော်သောသောတာပန်ဖြစ်စေတဲ့ဥပနိယပြည့်စုံခြင်းရှိပါလျက်နဲ့အဘဲကြောင့်ယောဂမပြတ်ဒုနာကံဆွဲရင်မတည်တဲ့မဖွေရန်ဆင်းရဲစွာသောဘဝမှာဖြစ်ရပါသည်ဘုရားသောဘဗုဒ္ဓလူကြီးရတဲ့ဒီလိုသောတာပန်ဖြစ်နိုင်တဲ့အနေအထားလည်းရှိတယ်။ဘုရားသာသနာနဲ့လည်းကြုံတယ်သောတာပန်လည်းဖြစ်မဲ့နေတန်းရှိပါရဲ့။ဘာကြောင့်ဒီလိုလူလူကြီးလာဖြစ်ရတာလဲဘုရားလို့တိလိုရင်းနဲ့ပြီးတယ်တဲ့ပြီးတော့ဘုရားရှင်အတိတ်ဇာကြောင့်ပြန်ပြောင်းပြီးတော့အမင်းရှိတယ်ချက်သားတို့တဲ့သောဘဗုဒ္ဓတရားကရှေ့ခန်းတော်ကရံတကြူပြီးမှပြည်စည်းဥစ္စာများစွာကျယ်ဝတဲ့ချမ်းသာလှတဲ့တထေသတယောက်ဖြစ်တယ်တဲ့ရှင်ဝသောဘဗုဒ္ဓပြည့်စုံဥစ္စာချမ်းသာတဲ့ဥရိယောလည်းကောင်းတဲ့တိသနာဖြစ်တယ်တဲ့။ဒီနေ့တော့ဥယျာဉ်ထဲမှာကစားအောင်ဆိုပြီးတော့သူ့အချင်းရံတွေနဲ့ထွက်ခဲ့တယ်။အဲ့လိုထွက်လာရင်လည်းလမ်းမတော်ဘာတွေ့လဲဆိုတော့လမ်းခေးအကြမ်းမှာအေးစင်အတိုင်းဆွမ်းနိုင်ကြွဝင်လာတယ်။တကရတိခီဆိုတဲ့ပြည့်စေကဗုဒ္ဓရှင်မြတ်ပြီ။ပြည့်စေကဗုဒ္ဓရှင်မြတ်ကဘွဲ့ရတကရတိခီတကရတိခီဆိုတဲ့ပြည့်စေကဗုဒ္ဓရှင်မြတ်ကိုတွေ့တော့တော့ဗာပြောလိုက်လေဆိုတော့ငါတို့ဒီဤသို့ရုပ်မှညဉ့်ဉန်းသောချိုးယုံအစင်းတို့ဖြင့်မတတ်မရမတည်တဲ့သောအဝတ်ကိုဝိယုံသုံးဆောင်လည်းအထီးကျန်စင်းရဲစွာဤကဲ့သို့သောသူရုပ်မှကိုပြည့်မြည်ရခြင်းဖြင့်မတည်လျော်မလဲဥပ္ပလီစွာတကားတဲ့ဤစေကဗုဒ္ဓဘုရားကသူရုပ်မှလို့ဆင်းလိုက်တယ်တဲ့
ဤသူယုံမာဤကိုဒီဒုနာယောကဆွက်ကလင်းအောင်ငါးလို့ဤတန်းဆဲရည်ပြီးတော့တွင်တွင်ပြီးတော့အဲ့လိုထွက်သွားတယ်မကောင်းမှုအကုသို့ကနော်တတိသာဖြစ်တယ်တတိသာဖြစ်တယ်ဆိုတဲ့အရှိန်ချွင်းရင်ရှိတဲ့အချိန်ရုပ်ချောတဲ့အချိန်ပရိသတ်တိတဲ့အချိန်အခါတခါထောင်းအောင်ဖြစ်တတ်တာဟုတ်ဒီညာတက်ရင်ညာတက်တဲ့အချိန်လေးနဲ့ဝင်းရင်ဝင်းရတဲ့အချိန်လေးနဲ့ရုပ်ချောရင်ရုပ်ချောတဲ့အချိန်လေးနဲ့ပရိသတ်အချွင်းရင်ရှိရင်အချွင်းရင်ရှိတဲ့အချိန်နဲ့အချိန်နဲ့တောင်ဘုလိုစဉ်သဘောဝါဒဖြစ်နေဖြစ်တာရှိတယ်။ကျမ်းမာရင်လည်းအာရုံကြမတာလည်းငါကျမ်းမာတာပဲအာရုံကြမတာတာဖြစ်တဲ့ဒီအခုဘောကဖြစ်တာကိလမရှိဘူးမှန်။ခုဘောကဖြစ်အောင်နေမှမနဲ့ဘယ်သူမှဘယ်လိုပဲဆိုတာဆိုသူများကိုတော့ထိခိုက်လိုက်တော့အပြစ်ကဖြစ်တာ။အခုသူကထိခိုက်အောင်နေမှမနဲ့သူကဒီမန်လေးနဲ့ရုပ်ချောတဲ့မန်အထင်းသားဆိုတဲ့ပစ္စည်းရှိတဲ့မန်သူ့မှာအချွင်းရင်လည်းနာအဲ့ဒီတော့မူးပြီးတော့ပျောက်ပင့်ပေးတဲ့သူတွေနဲ့ဆိုတော့ဒီမန်လေးနဲ့သူကပြစ်စင်ကဘုရားကိုတော့ပြီးတော့ပြန်မာဆဲတော်ဆဲလိုက်တယ်ဆဲပြီးတော့ဒရင်းနဲ့ထွေးချတယ်အဲ့ဒီမကောင်းမှုအကုသိုလ်ကံရဲ့အကျိုးဆက်ကြောင့်တဲ့သူကတင်းပြီးတဲ့နောက်ပိုင်းငရဲရောက်ငရဲမှာရှင်ပြစ်သွားတော့ဒင်းကြီးတို့ကာလပတ်လုံးခံစားပြီးတော့ကံကျွင်းအနေနဲ့ကံကျွင်းအနေနဲ့နောက်ဆုံးကံကျွင်းအနေနဲ့အခုဘုရားရှင်ရဲ့လက်ထက်မှာကုဋ္ဌဆိုတဲ့လူနာယောကဆွဲကတ်တယ်ဒုနာယောဂံဖြစ်ရသောဗျာရှင်အဲ့ဒါမိတ်ပြီးတော့ခြေသားယံတို့ဤတတ္တဝါတို့သည်မိမိအားခန့်ဆတ်သောအကျိုးကိုကျင့်လေခံစားစေတတ်တဲ့မကောင်းမှုအကုသိုလ်ကံကိုစီမံပြုလုပ်လျက်ကျင့်လေကုန်ပြီသည်ဟုအနုတန်တွေဆက်ပြီးတော့စောစောကဥလင်တရားအစမှာဟောတဲ့ခါကဟောလိုက်တယ်တဲ့တတ္တဝါတွေကခန့်ဆတ်တဲ့မကောင်းမှုအကုသိုလ်ကံတည်ပြီးတော့လုပ်တာပဲတို့လေနော်တော်တော်များများခန့်ဆတ်တဲ့မကောင်းမှုအကုသိုလ်ကံတည်ပြီးတော့လုပ်တာပဲအဲ့ဒါလုပ်ပြီးတော့တန်ត្រာကျင်နေကြတော့အမိတ်တည်နေဝအတ္တမိမိဒီမိမိရဲ့ဉာဏ်သူဖြစ်တယ်တွေ့လားတို့ကရဏနံပါတ်66စရတိပါလံဒုံမေတံအမိတ်တည်နေဝအတ္တကရုဏာဘဝကံကမ္မဉ္စဟောတိကတုကပ္ပလံဘုရားရှင်ဒီတရားကလာဟောတယ်တဲ့ဒိဂဝေပရိဒဏေဝစတံစတပိယရှင်အကျင့်မကောင်းမှုကံဒီကတုကပ္ပလံခါဆတ်ပြင်းရှာသောအကျိုးပေးရှိသည့်ဟောတိဖြစ်ပါ၏ကံတကွခါဆတ်တဲ့ပြင်းရှာတဲ့မကောင်းတဲ့အကျိုးပေးရှိသည်တဲ့တံပါပကံကံမတော်မကောင်းမှုကံကိုကရုဏာပြုကုန်လျက်ဒီမကောင်းမှုကံကိုပြုပြီးတော့စတန်ဒီလှဲ့လေတယ်ကျင်လေတယ်ဒီမကောင်းမှုကံလုပ်ပြီးသူတွေရရှောက်ပြီးတော့ကျင်လေကြတယ်လှဲ့လေကြတယ်ဒီဘဝမှာတို့ဘာလို့မကောင်းတာကျွင်းမတွင်အရင်ဘဝကတို့မကောင်းမှုတစ်ခုလုပ်ပြီးတော့ကျင်လေခဲ့တယ်ဘယ်လိုဖြစ်လဲလဲဆိုတော့အမိတ်တည်နေဝအတ္တမိမိယမိမိရဲ့ဉာဏ်သူကြီးပြန်ဖြစ်ပြီးတော့အကျိုးပေးရလုတ်ခဲ့စဉ်တော့ဘာဖြစ်လို့လုတ်ခဲ့ဒုံပေတာအတိဉာဏ်ပညာမရှိလို့လုတ်ခဲ့နောက်ဘာလို့မလုတ်ခဲ့တော့ဘာလာမိုင်မဲလို့လုတ်ခဲ့မိုင်မဲတဲ့သူတွေပညာပညာမရှိတဲ့သူတွေဟာခါဆက်ပြင်းရှာတဲ့အကျိုးပေးတဲ့မကောင်းကျိုးပေးတဲ့အကုသိုလ်ကံတွေကိုပြုလုပ်ပြီးတော့လှည့်လည်ကြတယ်ဘယ်လိုလိုမျိုးလှည့်လည်လာလဲဆိုရင်ဒုံပေတာပညာပညာမရှိတဲ့သူပါလိုက်မမဲမိုက်မဲတဲ့ပြည်စရံဒီဖဲ့တယ်ဘယ်လိုပုံစံနဲ့လက်လက်လာလဲဆိုတော့အမိတ်တည်နေဝအတ္တအတ္တနာမိမိဒီမိမိရင်အမိတ်တည်နေဝရံသူဖြစ်၍ဖြစ်တဲ့ကဲ့သို့ကိုဟာကိုယ့်ရဲ့ရံသူကြီးတဲ့ဖြစ်ကိုယ့်အိတ်ကကိုယ့်ရံသူကြီးဖြစ်ကိုယ့်အတိတ်ကကိုယ့်ရဲ့ရံသူကြီးဖြစ်ကိုယ့်အတိတ်ကဘဝတန်ត្រာပြုလုပ်ခဲ့တဲ့ခံတွေကကိုယ့်ရဲ့ရံသူကြီးဖြစ်ပြန်အကျိုးပေးကိုယ့်နောက်ကပါလာတဲ့အရှိကလည်းကိုယ့်ရဲ့ရံသူကြီးဖြစ်ပြန်ပြီးတော့အကျိုးပေးအမိတ်ဒီနေဝအတ္တနာမိမိဒီမိမိရဲ့ယံသူဖြစ်ပြီးစရဏိကျင်လေရကိုဟာကိုယ့်ရဲ့ယံသူမဖြစ်စေနဲ့ဒီမှာတော့ကိုဟာကိုယ့်ရဲ့ယံသူဖြစ်ပြီးတော့အကျိုးပေးရတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ဟောတယ်တို့ကသူတော်ကောင်းဥစ္စာကိုလည်းများမရှိတဲ့သူကတော့ကိုဟာကိုယ့်ရဲ့ယံသူသူတော်ကောင်းဥစ္စာကိုလည်းများရှိပြီးတော့ကျင်လေလက်လေတဲ့သူကတော့ဆင်းရဲတဲ့သူလည်းမဟုတ်ဘူးချီးနှီးယောက်ျားချီးနှီးမိန်းမလည်းမဟုတ်ဘူးကိုဟာကိုယ့်ရဲ့မိစေဖြစ်တယ်အရာကုတ်ကိုစည်ရတဲ့လူလားချမ်းသာတဲ့လူလားကြံသုံးတာဘာနဲ့သုံးတာမလဲဆိုတရားရင်တိလာရင်ဣရိယံဩတ္တပါယံတုတ္တရင်သာကရင်ပညာရင်အရာရှိချမ်းသာတယ်အရာမရှိရင်စည်ရင်ဘုရားရှင်ဒီကုန်းကျုံအနေနဲ့တတ္တဝါတွေဟာတဲ့ခါဆက်ပြင်းရှာတဲ့မကောင်းမှုကိုအကျိုးပေးတဲ့ဒီကံဝိုးတဲ့ပြုတ်လို့ပြီးတော့ကျင်လည်နေကြတာဆိုပြီးတော့အလူတန်တဲ့အလူတန်တဲ့ကိုကတိတော်ဆက်ရင်ဥဒ္ဓိအလုံးဓမ္မတရားဒေသနာကိုတင်တယ်တော့ဟောလို့ရကအိမံဓမ္မဂန္ဓဣရိယာဂါတာဒေသနာကိုအာဟအပိရှိတော်မူတယ်ဘလို့မိတ်လည်းဆိုရင်စရဏိပါဠိတုံပိတာအမိတ်တေနေဝအတ္တနာကရုဏာဘာဝကယမံယဟောတိကတုကပ္ပလံဘေကဝေပရိသန္နေဝစတ္တစတ္တပိရော
ရှင်အရှင်မကောင်းမှုကံဒီကတုကပလံထက်စွာသောအကျိုးရှိသည်ဝါခန့်ဆန့်ပြည့်စံသောအကျိုးရှိသည်ဟောတိဖြစ်ပါ၏တံပပကံကမ္မတောမကောင်းမှုကံကံကိုကရုဏာပြုကုန်၍ဒုံမေရံပညာမရှိကုန်သောပါဠာမိုင်းမဲကုန်သောသူတို့သည်အတ္တနာမိမိသည်မိမိရဲ့အမိန့်ဒီနေဝရံသူဖြစ်၍ဖြစ်တကယ်သော စရံတိလက်လက်ကျင်နေကြရကုန်၏လက်လက်သွားလာကြရကုန်၏ကိုဟာကိုယ့်ရဲ့ရံသူဖြစ်ပြီးတော့သန္တရာမှာကျင်နေရတယ်တဲ့ခန့်စပ်ပြန်ရှာတယ်မကောင်းမှုလုပ်တဲ့သူကောင်းမှုလုပ်တဲ့သူတွေကြတော့ကိုဟာကိုယ့်ရဲ့မိတ်ဆွေဖြစ်ပြီးတော့သန္တရာမှာကျင်နေတယ်အဲ့တော့ကိုယ့်ကိုယ်သုံးသပ်ပါဟာငါရဲ့မိတ်ဆွေလားငါရဲ့ရံသူလားအမိတ်တိတိမအတ္တလားကိုဟာကိုယ့်ရဲ့ရံသူဖြစ်စေတယ်ကိုဟာကိုယ့်
ဘုရားဆရာကတော်တို့ဒီတောတာပတ္တိဖနာတိနိတောတာပန်စသည်တို့တို့ပါပုနေသူရောက်ကုန်နေအဲ့လိုဆိုပြီးတော့ဥပ္ပဗုဒ္ဓဗုဒ္ဓဝတ္ထုနိတိတံဘောတို့ပါဗုဒ္ဓဗုဒ္ဓဝတ္ထုပြီးတယ်ကဲအားလုံးတို့တော့ဗျာစောစောကတိရောပြောလိုက်တဲ့တောပါဗုဒ္ဓလူကြီးရတရားမင်းကိုပြောလိုက်တဲ့ဂျာမင်းနဲ့ငါမှာတတ္တာတဏ္ဍရာရှိတယ်တိလတဏ္ဍတိလရှိတယ် ဣတိတဏမကောင်းမှုရှင်းတတ်တဲ့ဣတိရှိတယ်ဩတ္တဝတဏမကောင်းမှုကြောက်တဲ့ဩတ္တဝရှိတယ်သုတတဏဏဉာဏအပ်တဲ့သရောကောင်းမြေတရားကိုစီဝခြင်းဆိုတဲ့သုတရှိတယ်စာကောစွန့်ခြင်းပိကံလူတိုင်းရင်းဆိုတဲ့စာကဆိုတဲ့ဥစ္စာရှိတယ်ပညာတဏဉာဏရှိတယ်အဲ့ဒီအင်္ဂါ9ချက်ရှိတဲ့သူတဲ့အဋ္ဌိယဝမိမ္မပဲဖြစ်ဖြစ်ပုရိသတ္တဝါယောက်ျားပဲဖြစ်ဖြစ်ယတ္တအကျင်တူဟာဣတိတဏဤဥစ္စာ
ပန္တိတပညာရှိသူတော်ကောင်းတွေကအာဟုပတိတိဆိုတဲ့အာမောကတတဇီဝိတံတတထူထူရဲ့အသက်ရှင်ခြင်းကဇီဝိတံတတဇီဝိတံထူထူရဲ့အသက်ရှင်ခြင်းကိုအာမောကအချင်းချင်းမဟုတ်အကျိုးရှိသောအသက်ရှင်ခြင်းဟူ၍ပန္တိတပညာရှိသူတော်ကောင်းတွေကအာဟုဆိုတဲ့ဒီပြည်သူတော်ကောင်းဥစ္စာကိုနှစ်ပြန်ရှိတဲ့သူသူစင်ရမဟုတ်ဘူးသူချမ်းသာအချင်းချင်းအသက်ရှင်ခြင်းမဟုတ်ဘူးအကျိုးရှိသောအသက်ရှင်ခြင်းလို့ဆိုတဲ့ဒီတော့ကောင်းဥစ္စာခဏများမရှိတဲ့သူတို့တော့အချင်းချင်းအသက်ရှင်နေသူအကျိုးမရှိအသက်ရှင်နေသူသူစီးရဲလို့ဒီလိုဆိုတယ်အာလုံးတို့တို့ကောင်းများအတ္တိတရားနေလာတဲ့လူဟာကိုကိုကိုလူစီးရဲလားလူချမ်းသာလားညာသုံးသက်ကြီးဒါရီမရှိဘူးဆိုရင်လူစီးရဲဒါရီရှိရင်လူချမ်းသာနောက်တစ်ခုကတရားကာလနေမှာဘုရားရှင်မိန့်တာလားစရဏိပါဠိထုံမိတာအမိတ်တိနေဝအတ္တနာကရုဏာပပကံကံပံယံဟောတိကတုကပံခါဆက်ပြင်းရှာတဲ့မကောင်းကျိုးပြီးတဲ့မကောင်းမှုအကုသို့ကံတွေကပြုတ်ပြီးတော့တဲ့မိမဲတဲ့သူတွေအသိဉာဏ်ပညာရှိတဲ့သူတွေကတန်တရာမှကျင့်နေကြတယ်ဘလို့ပုံနဲ့ကျင့်လဲတဲ့ဆိုအာမိတ်တိနေဝအတ္တနာကိုဟာကိုယ့်ရဲ့ဉာဏ်ကြီးဖြစ်ပြီးတော့တန်တရာမှကျင့်နေတယ်တဲ့ကိုဟာကိုယ့်ရဲ့ဉာဏ်ကြီးမဖြစ်စေနဲ့တဲ့ကိုဟာကိုယ့်ရဲ့မိတ်ဆွေဖြစ်တန္တရာမှာကျင်တယ်အဲ့လိုကျင်တယ်လို့ရှိရင်သူတော်ကောင်းနဲ့တွေ့သူတော်ကောင်းနဲ့မှု့ပြီးတော့သူတော်ကောင်းတရားတွေနားပြီးတော့သူတော်ကောင်းဥစ္စာခုနှစ်ဖြာတွေတိပြီးတော့စောစောပြောတဲ့တရားသီလဆံဃပညာဣတိဥတ္တပပေါ့နိဒီသူတော်ကောင်းဥစ္စာခုနှစ်ဖြာကိုတနေ့များတိကျင့်ပြီးတော့လူချမ်းသာရင်ဖြစ်ပြီးတော့ဒီဝဒီယုတ်ဒီခန္ဓာနဲ့တုပ္ပကဗုဒ္ဓပုဋ္ဌိဒုနာယိယစီးရဲလို့မွဲလို့လူလို့တောင်းစားပေမဲ့အာလူစီးရဲမဟုတ်ဘူးလူချမ်းသာကြီးလို့ပြောနိုင်တယ်လို့တို့တော်ကောင်းတယ်လေအာလူစီရဲမဟုတ်ဘူးလူချမ်းသာကြီးလို့ပြောနိုင်အောင်ကြိုးစားကြိုးစားကြတဲ့ဖြင့်အာလုံးဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရပြီနောက်ဆုံးနိဗ္ဗာန်ချမ်းသာတန်အောင်ရရှိခံစားနိုင်တဲ့တို့တော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းအာလုံးသာဒုက္ခဒုက္ခဒုက္ခအာလုံးသာစေတဲ့ချမ်းမှန်ချမ်းသာ